Welcome to Emilia's class. I'm a teacher trainer and today I'm going to talk about TeacherMade. Okay, along with Minglawashi, tonight the video limaro, TeacherMade Mavana, this is exam sheet below Lomlebono, exam sheet below Timele, between a medical Timele's Ravos, my papa be done my pipare. A lot of my solution, and don't you look on the option in my shibare. The Telu has done that ago, assessment of the messuary, true for me, my la. Short answer, I made in a la. The Mamolution Dropbox clean and made in a la. Option Nego multiple choice day, you can't in a la, check box clean and you can't in a la bono. Detero, tight the lumio, retailu yare. Pitalochin, detero say that I'm a billu yare bono. I'm not don't be my la, lim, my be my la, go tight and my gulet, retail be your tailu yare. Okay, the teacher may add a solution. Teru at the gallo, the worship is in her machine, who bono, and Teru a red gulot time machine, so in Teru, she tie and my lender, where she tie our fifty, and looks like a deco terror double yipio, and the page martin, I met Jimmy Dolushin, six zygoga, as a box lady, as a gilly in it, tepido, down that ego, people be up here kind of yara with your body. အခုဝက်ရှိလေးကိုစပြီးပြင်ဆင်တော့မယ်ဆိုရင် gas jetter လေးကိုနေလို့ရပါတယ်ဒီတိုင်းတော့ teacher တို့အစင်းသင်းပြင်ထားတဲ့ပေါ့နော်အဲ file လေး PDF လေးတွေ word လေးတွေကို upload the file ကိုနှိပ်ပြီးတော့မှရွေးချယ်ပြီးဖွင့်လို့ရပါတယ်ဒါကြမှာဒါလေးကိုဖွင့်လိုက်မယ်ပေါ့နော်ဒီလိုမျိုးလေးပေါ်လာရင် goal လေးကိုနှိပ်ပေးပါဒီလိုမျိုးလေးကြလာရင်ကျမကចောင်းသားတွေနာမည်ဖြည့်ဖို့အတွက်အဲ short answer box လေးကိုထည့်ပေးပါမယ်အဲ့ဒီ short answer box လေးမှာသူကနာမည်ဖြည့်ရမှာဖြစ်တဲ့ကြောင့်မလို့ကျမကအမှတ်မပေးပါဘူးအဲ့တော့ကျမ do not score ဆိုတဲ့ဟာလေးကိုရွှေပေးပါမယ် save change လေးနှိပ်လိုက်ပါရှင်ပြီးတော့ရင်တော့အောက်က number 1ပေါ့နော် number 1ကကြတော့သူကမှန်ကန်တဲ့အဖြေကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျမကဒီမှာ short answer box လေးကိုရွှေတယ်ပြီးတော့ရင် add short answer လေးကိုနှိပ်လိုက်တယ်ပြန်တော့ answer key လေးထည့်ပေးရမယ့်နေရာပေါ့နော် answer key လေးထည့်ပေးမယ် answer key လေးထည့်ပြီးသွားပြီဆိုလို့ရှိရင်သူတို့ဈာထဲမှာ full stop တွေပါရင်ရိုက်မိရင်အမှတ်ရအောင်လို့ဒါလေးကို clip ပေးမယ်ပြီးသွားရင်တော့ save chain လေးနှိပ်လိုက်ပါမယ်အဲ့တော့နံပါတ်2မှာဆိုလဲအဲ့လိုပဲကျွန်မကဒီ fill in the blank အတွက် short answer လေးကိုရွှေပါမယ်ရွှေပြီးသွားလို့ရှိရင်ကျွန်မ box လေးကိုချလိုက်မယ်ပြီးသွားရင် edit short answer မှာအဖြေမှန်လေးကိုရေးပေးမယ်ထုံးစံတိုင်းမှာအမှတ်ကလေးတွေကိုကိုစိတ်ကြိုက်ထည့်လို့ရပါတယ်ပြီးတော့ရနော်အဲဒီ save change လေးကိုနှိပ်ပေးပါမယ်ရှင်ဒီ channel ကဒီ answer box လေးပေါ့နော်ချလိုက်ရတဲ့ဒီ channel ကြိုက်တယ်လို့မျိုး site ကိုအချုံချဲလုံးလို့ရတယ်ပြီးတော့ရင်ဒီမှာအခု edit short answer နဲ့ဒီမှာအဖြေမှန်လေးကိုထည့်လိုက်တယ်နောက်တစ်ခုလည်းအဲ့လိုပဲဆက်လုပ်လိုက်ပါမယ်အခုကျွန်မပြင်ဆင်ထားတဲ့ worksheet လေးကိုပေါ့နော်ចောင်းသားတွေဘယ်လိုမြင်ရလဲသိချင်လို့ကျွန်မဒီ preview ဆိုတဲ့ဟာလေးကိုနှိပ်ပြီးကြည့်ကြည့်ပါမယ်။အဆင်တော့ဒါចောင်းသားဘက်ကမြင်ရမယ့် view ပေါ့နော်။အဆင်သူတို့ရှိမှဒီလို chat box လေးပါတယ်ဒါ name ဆိုတဲ့နာမည်ထည့်မယ်။ပြီးတော့ရင်ဒီမှာပေါ့ကျွန်မတို့အဖြေမှန်ထည့်ပေးရမှာပေါ့နော်ចောင်းသားတွေကအဲ့တော့အဖြေမှန်ထည့်ပေးရမယ့်ဟာလေးကိုကျွန်မအစမ်းဖြည့်ကြည့်ကြည့်လိုက်မယ်။ဖြည့်ကြည့်ကြည့်ပြီးတော့ကျွန်မပြင်ဆင်ထားတဲ့ worksheet ကို check လုပ်ချင်တယ်ဆိုရင် check my answers ကိုနှိပ်ပြီးတော့ဒီမှာဒီလိုမျိုးလေးပေါ့နော်ဒါလေးကမှန်တယ်ဒါလေးကမှားတယ်အမှတ်ကတော့ဘလောက်ဆိုပြီးတော့ကျွန်မပြန်ပြီးတော့ check လုပ်လို့ရပါတယ်အခုဒီ worksheet လေးကိုဒီ channel စိတ်ကြိုက်နာမည်ပြောင်းလို့ရတယ်ဒီ edit ကလေးကိုနှိပ်ပြီးတော့ဒီ entire worksheet ဆိုတဲ့နေရာမှာကျွန်မ english exam ပေါ့နော်ပြီးတော့ရင် description မှာလည်းဒီ channel စိတ်ကြိုက်ပြင်ဆင်လို့ရတယ် save လေးကိုနှိပ်လိုက်ရင်နာမည်လေးပြောင်းသွားပြီပဲဖြစ်ပါတယ်ကျမဒီ worksheet လေးမှာတော့ပေါ့နော် drop down answer လေးတွေကိုထည့်ပြသွားမှာပဲဖြစ်ပါတယ်။ကျမဒီ worksheet လေးရဲ့နာမည်လေးကိုအရင် change လိုက်မယ်။ပြီးတော့ရင်တော့ save လေးကိုနှိပ်လိုက်ပါမယ်။အဲ့တော့ဒီ worksheet မှာကျမက drop down answer လေးတွေထည့်ချင်တာပေါ့နော်။အဲဆိုလို့ရှိရင်ဒီ short answer လေးရဲ့ဘေးမှာ drop down ဆိုတဲ့ဟာလေးရှိပါတယ်။အဲ့ဒါလေးကို click ပြီးတော့ကိုထည့်ချင်တဲ့နေရာမှာ box လေးတစ်ခုဆွဲလိုက်ပါမယ်။ပြီးတော့ ਨਾ edit drop down ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်။အမှဆိုလို့ရှိရင်ဒီ channel က choices တွေကိုကြိုက်တလောက်ထည့်လို့ရပါတယ်။ကျမကတော့အခု this or that တော့နှစ်ခုပဲထည့်လိုက်မယ်ပေါ့နော်။ပြီးတော့အမှတ်ကိုလည်း channel စိတ်ကြိုက်ပေးလို့ရတယ်။အဲ့တော့အဲ့ဒီမှာဒီ choices ထဲမှာပေါ့နော်အဖြေမှန်လေးကိုလည်းတစ်ခါတည်း click လုပ်ပြီးခရမှာပဲဖြစ်ပါတယ်။ပြီးရင် ਨਾ ကျမ save change လေးနှိပ်လိုက်ပါမယ်။ဒါကတော့ number 1အတွက်ပေါ့နော်။အဲ့တော့ number 2အတွက်ကိုကအစနဲ့အဆုံးပြန်မလုပ်ချင်ဘူးဆိုရင် control c control v နဲ့ copy ကုလို့ရပြီနော် number 2နေရာမှာထားလို့ရပါတယ်အဲ့မှာ number 2ရဲ့အဖြေက that ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မ that ကိုပြောင်းလိုက်တယ်ပြီးရင် save change ကိုနှိပ်လိုက်ပါတယ်အဲ့
ပြီးတော့ရတော့ဒါလေးကိုကျွန်မ preview ကြည့်မယ်ပေါ့เนาะဒါလေးကចောင်းသားဖက်ကញ៉ាំမဲ့ view ပါသူတို့ကဒီလိုတောင်း error လေးကိုနှိပ်လိုက်တာနဲ့သူတို့ this ကိုရွေးမှာလား that ကိုရွေးမှာလားဆိုတာကိုသူတို့ရွေးချက်လို့ရမှာပဲဖြစ်ပါတယ်ပြီးတော့ကျွန်မတို့အဖြေလေးကို ကျမအခုမက်ချင်မေးခွန်းလေးတွေကိုဘယ်လိုမျိုးလုပ်လို့ရလဲဆိုတာကိုပြောပြပေးသွားပါမယ်တချို့ကဆက်စီခြင်းနဲ့အရာနှစ်ခုပေါ့เนาะចောင်းသားတွေကိုဆက်စီခြင်းနဲ့အရာနှစ်ခုရဲ့ဘေးနားမှာတချို့ box လေးတွေထည့်ပေးရပါမယ်အဲ့တော့အဲ့ box လေးနှစ်ခုကိုခြေရွာ join ပေးရမယ်ပေါ့เนาะ join မယ်ဆိုရင်ပထမဆုံး select လုပ်ပေးမယ်ပြီးတော့ရင်နောက် shift key လေးကိုနှိပ်ပြီးတော့မှအဖြေမှန်တဲ့ box လေးကိုတချို့ကကလစ်ထောက်ပေးရမှာပဲဖြစ်ပါတယ်အဲ့ဆိုရင်ဒီလိုမျိုးလေးပေါ့เนาะအစိမ်းလေးနဲ့ဆက်သွားမှာပဲဖြစ်ပါတယ် ပြီးတော့ကျွန်တော်အမှတ်တပြင်လို့ရတယ်ပေါ့เนาะဒီမှာဆိုလို့ရှိရင်ဒီချေတို့ကြိုက်တဲ့အမှတ်ကိုထည့်ပေးလို့ရပါတယ်အခုကျွန်တော်တို့ဒီ preview လေးကြည့်ကြည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ name နဲ့ date တွေမှာ သူတို့ ဖြေလို့ရအောင်လို့ ကျွန်တော် short answer box လေးတွေကိုထည့်ထားပေးပါတယ်ပြီးတော့ရင်တော့ဒီ matching ပေါ့เนาะ matching တွေကိုចောင်းသားတွေဘယ်လိုဖြေလို့ရလဲပေါ့ သူတို့ edit box လေးနာကိုသူတို့ click လေးတထောက်လိုက်တာနဲ့ သူတို့ခဲတံလေးပေါ်လာပါလိမ့်မယ် အဲ့တော့အဲ့ခဲတံလေးမျိုးပေါ့နော်သူတို့ကသူတို့မှန်တယ်ထင်တယ်ပေါ့နော်အဖြေမှန်တယ်ထင်တဲ့ box လေးတွေနဲ့တွဲတွဲပြီးတော့ချိန်ပေးလို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ check my answers ပေါ့နော် check ကြည့်လိုက်မယ်ဆိုရင်အမှန်နဲ့မှားတယ်ဆိုတဲ့ဟာလေးတွေအမှတ်ကလေးတွေပေါ်လာမှာပဲဖြစ်ပါတယ် Smart worksheet လေးမှာတော့ multiple choice question တွေကိုဘယ်လိုထည့်ရလဲဆိုတာကိုပြပြပေးသွားပါမယ်အဲ့ဒီ multiple choice လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တချို့တို့က two choices three choices ပေါ့နော်စိတ်ကြရွေးချယ်လို့ရတယ်ကျွန်မကတော့ကျွန်မပြင်ဆင်ထားတဲ့ worksheet လေးနဲ့လိုက်အောင်လို့ three choice ဆိုတဲ့ဟာလေးကိုရွေးချယ်လိုက်ပါတယ်အဲ့မှာတချို့တို့က box လေးပေါ့နော်ကြိုက်တဲ့ box လေးကြိုက်တဲ့နေရာမှာထည့်လို့ရတယ်အဲ့တော့ size လေးတွေကိုလည်းတချို့ကအချင်းချင်းလုပ်လို့ရပါတယ် အမျိုးအကြီးကြီးလေးထည့်ချင်တာလားတိတိလေးထည့်ချင်တာလားပေါ့နော်ဒီချေတို့စိတ်ကြိုက်လုပ်လို့ရပါတယ်ပြီးတော့ရင်တော့အဖြေမှန်လေးကိုကလစ်ခဲ့ပေးမယ်ပြီးတော့ဒီအောက်မှာလည်းအလိုပဲပေါ့နော်ဒါကျွန်မက three choices ဆိုတဲ့ဟာလေးကိုရွေးချယ်မယ်ပြီးတော့ရင်ကိုကြိုက်တယ်လို့မျိုး size ကို adjust လုပ်မယ်အဖြေမှန်လေးကိုရွေးချယ်ပေးပါမယ် ဒီအောက်မှာပေါ့နော်ဒီအောက်မှာဆိုရင်တော့ကျမတို့အဖြေမှန်နှစ်ခုရှိပါတယ်အဲအကြောင်းကိုကျမက check box ဆိုတဲ့ဟာလေးကိုရွေးချယ်ပေးမယ်အဲတော့ check box ဆိုတဲ့ဟာလေးမှာကျမကအဖြေမှန်နှစ်ခုရှိရတဲ့အကြောင်းမလို့အဖြေမှန်နှစ်ခုကို click ခဲ့ပေးမှာပဲဖြစ်ပါတယ်အဲတော့ဒီမှာအမှတ်ကလေးတွေပေါ့နော်အမှတ်ကလေးတွေကိုလည်းခြေရိုးစိတ်ကြိုက်ပြောင်းလို့ရပါသေးတယ်ဒါလေးကတော့အဖြေမှန်နှစ်ခုပေါ့နော် ပြီးတော့ရင်တော့ကျမအခု preview လေးကြည့်လိုက်မယ်ပေါ့နော်ဒါကចောင်းသားတွေဖက်ကញ៉ាំမဲ့ view လေးပါဒီမှာသူတို့ကစိတ်ကြိုက်ရွေးချယ်ပြီးတော့ click လို့ရပါတယ် check box လေးမှာလည်းပေါ့နော်အလိုလေး click လို့ရတယ်အခု check my answer လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်အမှတ်ကလေးတွေ grading လေးတွေကိုလည်းញ៉ាំမှာပဲဖြစ်ပါတယ် ဒီ worksheet လေးမှာတော့ true false question တွေကိုဘယ်လိုလုပ်မလဲ answer တွေကိုဘယ်လိုထည့်လဲဆိုတာပြောပြပေးသွားပါမယ်အဲ့တော့ဒီ tf ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်ရင်ကျေရို option တွေအများကြီးရှိပါတယ်ကျွန်မဒီ true false တွေကိုရွေးလိုက်မယ်ပေါ့နော်ပြီးတော့ရင်ကိုချခြင်းတဲ့နေရာမှာဒီလို box တွေကိုချလို့ရတယ် size လေးကို adjust လုပ်လို့ရပါတယ်အဲ့ထဲမှာမှာဒီကျေရို့ကအဖြေမှန်က true ဆိုရင် true false ဆိုရင် false ပေါ့နော်တခါတည်းသတ်မှတ်ပေးခဲ့လို့ရတယ် ပြီးတော့ points တွေပေါ့နော်အမှတ်ကလေးတွေကိုစိတ်ကြရွေးချယ်ပြီးတော့ထည့်လို့ရပါတယ်။
အဲ့တော့ဒါနံပါတ်2 3 4ပေါ့နော်အဲ့ဒါလေးတွေကိုတစ်ချက်တော့ကအစအနေပြန်လုပ်ဆရာမလိုပဲ control c control v နဲ့ copy လုပ်လို့ရပါတယ်ပြီးတော့အဖြေမှန်လေးပုံမှာအခုလိုမျိုးကလစ်ကလေးထောက်ပေးလို့ရပါတယ်ပွိုင့်စ်လေးတွေကိုလည်းတစ်ချက်တော့စိတ်ကြိုက်ပြင်လို့ရတယ်ဒီမှာ total points လေးကိုလည်းကြည့်လို့ရပါတယ် အခုကျမတို့ preview လေးကြည့်ကြည့်မယ်ပေါ့နော်ဒါလေးကတော့ចောင်းသားတွေဘက်ကနေမြင်ရမယ့် view လေးပါအဲ့တော့ဒီမှာចောင်းသားတွေက true ဆိုရင် true false ဆိုရင် false ပေါ့နော်သူတို့စိတ်ထဲထင်တယ်လို့ဖြေလို့ရပါတယ်အဲ့တော့ဒီမှာကျမဖြေကြည့်ကြည့်မယ်ပေါ့နော်ပြီးတော့ရင်တော့အဖြေလေးကို check လုပ်ကြည့်လိုက်ပါမယ်အဲ့ဆိုရင်တော့ဒီလိုမျိုး points လေးတွေနဲ့အမှတ်ကလေးတွေတန်ထွက်မှာပဲဖြစ်ပါတယ်အဲ့တော့ true false မှာကျေရောကရွေးချယ်လို့ပေါ့နော်စိတ်ကြရွေးချယ်လို့ရတယ်လို့မျိုး custom လေးလုပ်လို့ရတယ် အဲ့တော့ကျမတို့ကိုယ်တိုင်ပေါ့နော်စိတ်ကြိုက်လုပ်မယ်ဆိုလို့ရှိရင်ဒီမှာ edit ကိုရွေးချယ်မယ်ပြီးတော့ level 1 နဲ့ level 2မှာစိတ်ကြိုက်အခုဆိုကျမဒါဝေပေါ့နော်အဲ့ level 2ဆိုလို့ရှိရင် အခုကျမဒီ hotspot မေးခွန်းလေးထည့်နေလေးကိုပြောပြပေးသွားပါမယ် hotspot ဆိုတာကတီချယ်တို့ဒီ worksheet ပုံမှာပေါ့နော်ကျောင်းသားတွေ click လောက်ရမယ့်နေရာ click မလောက်ရမယ့်နေရာဆိုပြီးတော့ရွေးချယ်သတ်မှတ်ပေးတာပဲဖြစ်ပါတယ်အဲ့တော့အခုဒီနံပါတ် 1 မေးခွန်းမှာဆိုရင်တို့တို့အွပ်ရှင်3ခုရှိရပေါ့နော်အထက်ကနေမှာတို့ကတစ်ခုကိုရွေးချယ်နေရမယ်အဲ့တော့ကျမဒီ insert hotspot လေးထည့်လို့ရတယ်ပေါ့နော် အဲ့တော့ဒီ3ခုလုံးမှာကျမက box လေးတွေကို control c control v နဲ့လိုက်ပြီးတော့ထည့်ပေးပါမယ်ပြီးတော့ကျမတို့ဒီ edit hotspot ကနေပြီးတော့မှာကျောင်းသားတွေ click လောက်ရမယ့်ဟာ click မလောက်ရမယ့်ဟာဆိုပြီးရွေးချယ်ပေးရမယ်အမှတ်ကလေးတွေလည်းရွေးချယ်ပေးလို့ရပါတယ်အဲ့တော့ဒီနံပါတ်6က click လောက်ရမယ့်ဟာမဟုတ်တဲ့အတွက်ကြောင့်မလို့ကျမ and click ကိုရွေးပြီးတော့ save ချိန်လုပ်ပေးတယ်ပြီး 3 ကလည်းသူတို့ click လောက်ရမယ့်ဟာမဟုတ်တဲ့အတွက်ကြောင့်မလို့ and click ကိုရွေးပါတယ် 10 ကတော့သူတို့ click လောက်ရမယ့်ဟာဆိုတော့ click ကိုရွေးပြီးတော့ save ချိန်နေနှိပ်ပေးပါတယ်ဒီနေရာမှာတစ်ခုတတိထားမှာကတချို့ဒီ 3ခုပေါ့နော် ဒီ 3ခုပေါင်းမှာနံပါတ် 1 ဆိုတဲ့ မေးခွန်းလေးဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့တချို့ shift key လေးကိုနှိပ်ပြီးတော့မှဒီ 3ခုလုံးကို like click ပြီးတော့ group ဖွဲ့ပေးရမှာပဲဖြစ်ပါတယ် နံပါတ် 2 မှာဆိုလည်းအဲ့လိုပဲပေါ့နော် ကျမတို့ဒီ hotspot လေးကိုရွေးပြီးတော့မှဒီ tick လေးပေးနှာမှာ box လေးထည့်ပေးတယ် ပြီးတော့ရင် edit hotspot ကိုသွားပြီးတော့ click ဆိုတဲ့ option လေးကိုရွေးပေးတယ် အမှတ်ကလေးတွေထည့်တယ် save change လေးလုပ်ပေးတယ် ပြီးတော့ရင်နောက်ထပ် 6 မှာရော 4 မှာရော ကျမတို့ box လေးထားပေးလိုက်တယ်ပေါ့နော် ပြီးတော့ရင် shift key လေးကိုနှိပ်ပြီးတော့ ကျမတို့ဒီ 3ခုလုံးကို group လေးဖွဲ့ပေးပါတယ် ပြီးရင် 6 ကလေးကိုနှိပ်မယ် ကျမ edit hotspot ကိုနှိပ်မယ် သူ့ကို and click လေးပေးမယ် save change နှိပ်မယ် လေးကိုလည်းအဲ့လိုပဲပေါ့နော် ကျမတို့ and click ပြီးတော့ရင် save change နှိပ်ပေးလိုက်ပါမယ် အဲ့ဆိုလို့ရှိရင်ဒါက နံပါတ် 1 နဲ့ နံပါတ් 2 ပေါ့နော် သူတို့ group လေးတွေဖွဲ့ပြီးသွားပါပြီ ဒီ နံပါတ် 3 မှာလည်းအဲ့လိုပဲပေါ့နော် ကျမတို့ဒီ 17 ရက် base မှာ box လေးထည့်ပေးတဲ့ edit hotspot ကနေပြီးတော့မှ clear ရမယ့်ဟာလား clear ရမယ့်ဟာမဟုတ်ဘူးလားဆိုတာကိုရွေးချယ်ပေးပါတယ် ပြီးတော့ရင်တော့ shift key လေးကိုနှိပ်ပြီးတော့မှ 3ခုကိုပေါင်းပြီးတော့ group လေးဖွဲ့ပေးမယ် အခု preview လေးကိုကြည့်ကြည့်လိုက်ပါမယ် အဲ့ဆိုရင်တော့ဒါကျောင်းသားတွေဘက်ကမြင်ရမယ့်ဟာပေါ့နော် အဲ့တော့ကျောင်းသားတွေဘက်မှာဆိုရင်သူတို့ကဒီ box လေးတွေကို အဖြေမှန်လေးတွေကိုရွေးချယ်ပြီးတော့ click ပေးရမှာပဲဖြစ်ပါတယ် အခုကျမအဖြေလေးကို check ကြည့်လိုက်မယ်ပေါ့နော် အဲ့ဆိုလို့ရှိရင်အမှတ်ဘလောက်ရလဲ အဖြေမှန်လေးတွေကဘာလဲဆိုတာကိုသိရှိနိုင်မှာပဲဖြစ်ပါတယ်